ဒါလေးဆိုပါဒီကနေ့အော်တိုဝါလာ9ရက်နေ့နမိတ်စရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအေမြခိုင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ပုံနာကျွန်းမြို့နယ်မှာမိုက်ပေါက်ကွဲလို့စစ်နှစ်အရွယ်ဆေးရီရှောင်းကလေးငယ်တယောက်သေဆုံးပြီးတော့ကလေးငယ်နှစ်ယောက်တန်းရာအပြင်းထန်ရရှိသွားတဲ့ဆိုတဲ့သတင်း။အမေပြောက်ခံဖြစ်နေရတဲ့ဝင်းနဲ့ဇော်တို့ကိုလူကြီးတက်တာကွင်းရရှိစေရေးအသနာခံစားတောင်းဆိုကြဖို့အမုံကိုလိုက်ပါကူညီဆောင်ရွက်ပေးနေသူတွေကတိုက်တွန်းလိုက်တဲ့သတင်း။ရခိုင်မာဂီတအစီအယုံတစ်ခုဖြစ်မြောက်ရေးအတွက်ဆွေးနွေးပွဲပြုလုပ်ခဲ့ကြရတဲ့ဆိုတဲ့သတင်းနဲ့ကြက်သိန်း1900ဘူရွှေထွေတွေခိုးယူမှုနဲ့ဆွစေဖန်စီခံထားရတဲ့ရခိုင်အမျိုးသမီးတယောက်ကိုရဲနဲ့အမှုစစ်တွေကအတင်းအဓမ္မဝန်ခံခိုင်းနေပြီးမိသားစုပိုင်းစာရွက်စာတမ်းတချို့ကိုရဲကလာရောက်သိမ်းဆည်းထားတဲ့ဆိုတဲ့သတင်းတွေအပါအဝင်ထူခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ပေါ်နာကျုံမျိုးနဲ့ရိုတရုတ်ဘူတာစီပီးဆောင်စခန်းနားမှာမိုင်းပေါက်ကွဲမှုဖြစ်ပွားခဲ့လို့အသက်ဆင်နေအရွယ်ကလေးငယ်တဦးသေဆုံးပြီးတော့ကလေးငယ်နှစ်ယောက်အပြင်းထန်ဒဏ်ရာရရှိသွားခဲ့ပါတယ်။သေဆုံးသူဟာပေါ်နာကျုံမျိုးနဲ့ဆင်သေးကြီးရွာကဦးစော်နိုင်ရဲ့သားဦးနေတိုးဟိန်းစင်နှစ်ဖြစ်ပါတယ်။အသက်၈နှစ်အရွယ်မောင်မျိုးစော်ဟိန်းနဲ့အသက်၆နှစ်အရွယ်မောင်မျိုးရှစ်ဦးတို့ဟာလည်းဒဏ်ရာအပြင်းထန်ရရှိသွားခဲ့ပါတယ်။လက်ရှိမှာတော့ဒဏ်ရာအပြင်းထန်ရရှိသွားတဲ့ကလေးငယ်နှစ်ယောက်ကိုပုံနာကျုံဆေးရုံကနေတဆင်စစ်တွေဆေးရုံမှာဆေးကုသမှုခံနေကြရတာဖြစ်ပါတယ်။သူတို့ဟာအော်တိုဝါလာရှိရဲ့နေမိုးနဲ့၁၂နာရီလောက်ကစခန်းမှာစော်ကစားနေချိန်မှာတခုခုနဲ့ပြစ်ပေါက်ခဲ့တဲ့အတွက်ကြောင့်ပောက်ကွဲမှုဖြစ်ပွားခဲ့တာဖြစ်နိုင်တယ်လို့ရုတရုတ်ကြီးဝါအုပ်ချုပ်ရေးမှူးဦးကျန်သိန်းရှိကပြောဆိုပါတယ်။အခုပောက်ကွဲမှုဖြစ်ပွားခဲ့တဲ့နေရာအနားမှာစစ်ကောင်စီတပ်က2022ခုနှစ်တကြောပြန်တိုက်ပွဲကာလတွေအတွင်းတက်ဆွေးနေထိုင်ခဲ့ဖို့တွေလို့ဒေသခံတွေကပြောပါတယ်။ထိုင်းနိုင်ငံလိတ်ကျွန်းလူသက်မှုမှာဆွဆဲဖန်ဆီးခံရပြီးထောင်နဲ့တသက်တကြုံကြခံနေရတဲ့ဝင်းနဲ့ဇော်တို့ကိုလူကြီးချမ်းသာခွင့်ရရှိစေရေးမြန်မာနဲ့ရခိုင်အဖွဲ့အစည်းတွေကထိုင်းပြည်ရင်နဲ့အစိုးရတွေစီမှာအတနာခံစားတောင်းဆိုတင်နေလို့အမုံကိုလိုက်ပါကူညီဆောင်ရွက်ပေးနေသူတယောက်ဖြစ်တဲ့ထိုင်းနိုင်ငံအခြေစိုက်ပညာရေးနဲ့ဖွံ့ဖြိုးတိုးတက်ရေးဖောင်ဒေးရှင်းအမှုဆောင်ဒါရိုက်တာဦးထုရှိကတိုက်တွန်းပြောဆိုလိုက်ပါတယ်လက်ရှိထိုင်းနိုင်ငံရဲ့အခြေအနေတွေအရကိုဝင်းစော်ထွန်းနဲ့ကိုဇော်လင်းတို့ဟာထောင်တင်းကနေကွင်းလွန်ကျွလူမြောက်တာမျိုးမဟုတ်ရင်တောင်မှရာသင်ရထိုက်တဲ့လူကြီးတက်တာကွင်းတွေရရှိစေရေးအတွက်တောင်းဆိုလို့ရနိုင်တဲ့အခြေအနေမှာရှိရလို့ဦးထုရှိကပြောပါရယ်ဒီအမှုနဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံအစိုးရတွေအနေနဲ့ဘာမှလှုပ်ဆောင်ပေးတာမျိုးမရှိတော့တဲ့အတွက်ကြောင့်ဝင်းနဲ့ဇော်တို့ကို2020နှစ်စန်းပိုင်းကစပြီးတော့လက်ရှိအချိန်ထိထောင်ဝင်းစားတောင်တွေးခွင့်မရတော့ဘဲစာနဲ့ပဲဆက်သွင်းနေရတယ်လို့သိရပါရယ်ရခိုင်လူမျိုးမြန်မာရွှေပြောင်းလူငယ်နှစ်ယောက်ဖြစ်ကြတဲ့ဝင်းနဲ့ဇော်တို့ဟာထိုင်းနိုင်ငံလေကျုံမှာ2014ခုနှစ်ကဗြိတိရှလူငယ်စုံတွေနှစ်ဦးကိုတပ်ဖြတ်မှုတန်တရားနဲ့ထိုင်းတရားရုံးကတည်တံ့ရှာမှတ်ထားတာဖြစ်ပါတယ်2020ပြည့်နှစ်ဩဂတ်လ14ရက်နေ့မှာတော့သူတို့နှစ်ယောက်ကိုထိုင်းပြည်ရင်ကတည်တံ့ကနေထောင်ဒဏ်တသက်တကြုံအဖြစ်ပြောင်းလဲရှာမှတ်ပေးခဲ့ပါတယ်ဝင်းနဲ့ဇော်တို့နှစ်ဦးဟာပြစ်မှုကျူးလွန်ခဲ့ခြင်းမရှိဘဲနဲ့မတရားပြည်တံ့ရှာမှတ်ခံထားရသူတွေဖြစ်တာကြောင့်လူကြီးချမ်းသာခွင့်ပေးတင်ကြောင်းမြန်မာအစိုးရအနေနဲ့လည်းအတက်နိုင်ဆုံးကူညီဆောင်ရွက်ပေးတင်တယ်လို့ကြောက်ဖြူမျိုးနဲ့ပြည်သူလွှတ်တော်ကိုစလီဟောင်းဦးဖိုးဆန်ကပြောဆိုပါရယ်ရန်ကုန်တိုင်းတောင်ဝင်းမျိုးနဲ့ကတူနိုင်ရွှေဆိုင်မှာကြက်သိန်း1900ဘူရှိတဲ့ရွှေထွေတွေခိုးယူမှုနဲ့စွစေးဖက်စီခံထားရတဲ့ရခိုင်အမျိုးသမီးတယောက်ကိုရင်းနဲ့အမှုစစ်တွေကအတင်းအဓမ္မဝန်ခံခိုင်းနေပြီးမိသားစုပိုင်းစာရွက်စာတမ်းတချို့ကိုရဲကလာရောက်သိမ်းဆီးမှုတွေရှိခဲ့ပါရယ်ဖန်စီတရားဆွဲဆိုခံထားရသူဟာမြေပုံမျိုးနဲ့တရက်တောင်ကြီးရွာကအသက်28နှစ်အရွယ်မဆူဆန်သူဖြစ်ပြီးစက်တင်ဘာလ21ရက်နေ့မှာဖန်စီခံခဲ့ရတာဖြစ်ပါတယ်။သူမကိုရသက်ကြီးပုံမှ38နှစ်တာမွေမျိုးနဲ့တရားရုံမှာတရားဆွဲဆိုထားတာဖြစ်ပါတယ်။တာမွေမျိုးနဲ့ရဲစခန်းမှာဖန်စီထိမ့်သိမ်းခံထားရချိန်ရဲနဲ့အမှုစစ်တွေကအခုလိုမျိုးအတင်းအဓမ္မဝန်ခံခိုင်းတာဖြစ်တယ်လို့စုစေးဖက်စီခံနေရသူရဲ့ရှင်းနေဒေါ်ဝိုင်းသူစားကနော်ရီစီယာသတင်းဌာနကိုအတည်ပြုပြောဆိုပါရယ်။ဒါအပြင်ပြီးခဲ့တဲ့စက်တင်ဘာလ24ရက်နေ့ကလည်းရေးမဲတရားအပါအဝင်ရေးတပ်ဖွဲ့ဝင်တချို့ကသူ့ရဲ့နေအိမ်ကိုရောက်လာပြီးတော့စာရွက်စာတမ်းတချို့ကိုသိမ်းဆီးသွားခဲ့တာတွေရှိရလို့ဆိုပါရယ်။အခုလိုတရားဆွဲဆိုထားပေမဲ့လည်းခိုးရပါပစ္စည်းတွေကိုသိမ်းဆီးရမိထားတာလည်းမရှိလို့ဒီကနေ့အချိန်အထိရုံးမတင်နိုင်သေးဘူးလို့သိရပါရယ်။အဲ့ဒီရွှေဆိုင်မှာဝန်ထမ်းတွေအနေနဲ့ရုံးစင်းတဲ့အခါကိုနဲ့အတူပါလာတဲ့ပစ္စည်းတွေကိုစစ်ဆေးရုံသားမကတကယ်လုံးစစ်ဆေးခံပြီးမှသာရုံးစင်းရတာဖြစ်ပြီးတော့ CCTV ကင်မရာလည်းတပ်ဆင်ထားပါလျက်နဲ့ကင်မရာမှတ်တမ်းကိုလည်းမသိရဘူးလို့ဝန်ထမ်းတစ်ယောက်ကပြောဆိုပါရယ်။အခုအရေးယူဆောင်ရွက်နေမှုတွေနဲ့ပတ်သက်လို့တူနိုင်ရတနာရွှေဆိုင်ရဲ့အမှုလိုက်ရှင်တွေကိုနော်ရီစရာကဆက်တွေ့ခဲ့ပေမဲ့မီဒီယာမှာမဖော်ပြဖို့ပဲပြောဆိုသွားခဲ့ပါရယ်။
ရခိုင်မှာဂီတအစီရုံတစ်ခုဖြစ်မြောက်ရေးအတွက်ရခိုင်ကအနုပညာသမားတွေဆွေးနွေးပွဲပြုလုပ်ခဲ့ကြတယ်လို့သိရပါတယ်။အဲဒီဆွေးနွေးပွဲကိုစစ်တွေမြို့မြို့သူကြီးရဲ့ကွက်ကချမ်းမလေးအကင်းဆိုင်မှာအော်တိုဝါလာ9ရက်နေ့စနေနေ့နေ့လေတနားရီလောက်မှာပြုလုပ်ခဲ့တာဖြစ်ပါတယ်။ အနုပညာညီကောင်မောင်မားရီစူပါဝီရောအဖွဲ့အစည်းတစ်ခုအနေနဲ့ဂီတနဲ့ပတ်သက်ပြီးကမောက်ကမောက်ဖြစ်နေတာတွေကိုစူပါဝီဖြစ်ရှင်ပေးနိုင်အောင်အခုလိုဖွဲ့စည်းရတာဖြစ်ပြီးရခိုင်ဂီတအနုပညာသမားတွေကိုလည်းပါဝင်ကြဖို့ဦးဆောင်သူတယောက်ဖြစ်တဲ့ရခိုင်စောရော်ရီလိုင်းပြကနှရင်းစရာသတင်းဌာနကိုပြောပါရစေ။လွန်ခဲ့တဲ့စနေနေ့လောက်ကရခိုင်ဂီတရာကြီးအစည်းအရုံးတစ်ခုကိုဖွဲ့စည်းခဲ့ပေမဲ
ပြည်တွင်းနဲ့နိုင်ငံတကာသတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုဆက်လက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ ရှင်းပြနေပလောဝမြို့နယ်မှာလက်ရှိအချိန်ဒေသတည်ငြိမ်နေပြီဖြစ်ပေမဲ့စစ်ကောင်စီကအင်တာနက်ဖြတ်တောက်ထားတာဟာနှစ်နှစ်ကျော်ကြာလာခဲ့ပြီဖြစ်ပါတယ်။ဒေသတည်ငြိမ်နေပေမဲ့နှစ်နှစ်ကျော်ကြာအင်တာနက်ဖြတ်တောက်ခံထားရတဲ့အတွက်စက်သွေးရေးအခက်အခဲရှိနေတယ်လို့ဒေသခံတွေကပြောပါတယ်။လွန်ခဲ့တဲ့2024ခုနှစ်စက်တင်ဘာလ22ရက်နေ့ကစစ်ကောင်စီဟာရှင်းပြနေပလောဝမြို့နယ်အပါအဝင်ရခိုင်
ဖွင့်ပေးစီလိုတယ်လို့ဒေသခံတယောက်ကပြောပါရယ်2019ခုနှစ်မှာပလဝမြို့နယ်အတွင်းရခိုင်တတော် AA နဲ့စစ်ကောင်စီတပ်တို့တိုက်ပွဲတွေပြင်းထန်ခဲ့တဲ့အတွက်မြန်မာစစ်တပ်ကအင်တာနက်လိုင်းတွေကိုပထမဆုံးအကြိမ်တစ်နှစ်ကျော်ကြာဖြတ်တောက်ခဲ့တာပါ2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့စစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းရပ်ပိုင်းအတွင်းမှာပဲအင်တာနက်လိုင်းတွေကိုပြန်ဖွင့်ပေးခဲ့ပေမဲ့ရှင်းပြနေအတွင်းစစ်ကောင်စီတပ်နဲ့ရှင်းပြသူကာကွယ်ရေးတပ်တို့တိုက်ပွဲတွေဖြစ်ပွားပြီးတဲ့နောက်အခုအချိန်ထိစစ်ကောင်စီကအင်တာနက်လိုင်းတွေကိုဖြတ်တောက်ထားခဲ့တာဖြစ်ပါတယ်နှစ်ရှစ်လများအင်တာနက်လိုင်းဖြတ်တောက်ခြင်းဟာစစ်ကောင်စီတပ်ကလူအခွင့်အရေးရှိုးဖောက်ရာရောက်ပြီးတော့အင်တာနက်လိုင်းဖြတ်တောက်မှုကိုလက်နက်တစ်ခုအဖြစ်စစ်ကောင်စီတပ်ကအသုံးပြုနေတာဖြစ်တယ်လို့လည်းဝေဖန်မှုတွေရှိနေပါတယ်ရှင်နိုင်ငံတကာသတင်းတပုတ်အနေနဲ့ပါလက်စတိုင်းလက်နက်ကိုင်ဟာမတ်စ်တို့ရဲ့အလစ်အငိုက်တိုက်ခိုက်ခံရပြီးတဲ့နောက်ဂါနာမှာရှိတဲ့ဟာမတ်စ်တို့ရဲ့ပြင်ပတွေကိုအစ္စရေးကလက်တုံ့ပြန်ပုံကျဲတိုက်ခိုက်ခဲ့ပါတယ်စနေနေ့ကဖြစ်ပွားခဲ့တဲ့အဲ့ဒီတိုက်ခိုက်မှုမှာသေဆုံးသူ1000လောက်အထိရှိလာနေတယ်လို့ BBC သတင်းမှာဖော်ပြထားပါတယ်အော်တိုဝါလာခေါ်နေရတဲ့စနေနေ့မနက်အာယုံတက်အရှင်ကဆလို့ကနဒေတာကဟာမတ်စ်တီကြွအုပ်စုတွေဟာအစ္စရေးနိုင်ငံအတွင်းကိုဒုံးကျည်တွေအဆက်မပြတ်ပစ်ခတ်ခဲ့ပြီးကုန်းကြောင်းရေကြောင်းလေကြောင်းကနေထိုးစစ်ဆင်ဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။ဟာမတ်စ်တီကြွတွေဟာအစ္စရေးရေစခန်းတွေကိုသိမ်းပိုက်ပြီးလူနေရပ်ကွက်တွေကိုပိတ်မတ်ထားတိုက်ခိုက်ခဲ့ရမှာအစ္စရေးစစ်သားတွေနဲ့အစ္စရေးလူမျိုးရာနဲ့ရှိတေဆုံးပြီးတော့တချို့ကိုတစားခံအဖြစ်ဖမ်းဆီးခေါ်ဆောင်သွားခဲ့ပါတယ်။အစ္စရေးဝန်ကြီးချုပ်နေတန်ယာဟူကအစ္စရေးမှာဆင်ဖြစ်နေပြီလို့ပြောဆိုလိုက်ပြီးအကြီးအကျယ်လက်တုံပြန်သွားမယ်လို့ပြောဆိုထားကဂါနာဒေတာကဟာမတ်စ်တို့ရဲ့စခန်းတွေကိုတွားရောက်ပုံကျခဲ့တာဖြစ်ပါတယ်။နေတန်ယာဟုကအခုစစ်ပွဲဟာခက်ခဲပြီးကြာရှည်လိမ့်မယ်လို့လည်းပြောဆိုထားပါတယ်။စေစုံနှစ်တွေအတွင်းအပြင်းထန်ဆုံးတိုက်ခိုက်မှုတွေကြောင့်အစ္စရေးလူမျိုး600ကျော်သေဆုံးပြီး1000ကျော်တန်ယာရရှိကလမ်းတွေပေါ်မှာအလောင်းတွေပြန့်ကျဲနေတယ်လို့ဂါဇာဗတ်ချမ်းမှာလည်းအစ္စရေးတို့ရဲ့ပုံကျမှုကြောင့်ပါလက်စတိုင်း380ကျော်သေဆုံးပြီးတော့2000ကျော်တန်ယာရရှိခဲ့ပါတယ်။အခုဟာမတ်စ်တို့ရဲ့အလေးငိုက်ဝင်ရောက်တိုက်ခတ်မှုမှာလွန်ခဲ့တဲ့2/50ကအစ္စရေးတို့ရဲ့ယုံကပူပွဲတော်အတွင်းအီဂျစ်နဲ့ဆီးရီးယားတို့ကဝင်ရောက်တိုက်ခိုက်မှုနောက်ပိုင်းအပြင်းထန်ဆုံးနဲ့သွေးထွက်သံရုံအများဆုံးဖြစ်တယ်လို့သိရပါတယ်ရှင်။နရီစီယာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့နရီစီယာသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.narisia.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရီစီယာရုပ်သံကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရွှင်လန်းကြပါစေရှင်။